ကဲဒီနေ့ကတော့ concrete noun နဲ့ concrete noun နဲ့ exercise လုပ်ကြည့်အောင်ပေါ့နော် concrete noun နဲ့ exercise လုပ်ကြည့်မယ်ဟုတ်ပြီကြည့်အောင်အဲ့တော့ exercises ပေါ့နော် exercise 1ပြီးတော့ identify the concrete noun တွေကိုဘာလို့လဲဆိုရင်ခွဲခြားသတ်မှတ်ကြည့်အောင်ပေါ့နော်ရွေးချယ်ကြည့်အောင်ကဲဟုတ်ပြီဆိုရင်ကြည့်အောင် concrete noun ဆိုတာနော်အဲ့တော့ concrete noun ဆိုရင်ဘယ်လိုနားလည်ထားရမလဲဆိုရင်အာယုံ၅ပါးနဲ့ထိတွေ့ခံစားလို့ရတဲ့အရာတွေအရာဝတ္ထုမှန်တယ်များကို concrete noun လို့မှတ်ထားမယ်ပေါ့နော်မှတ်ထားမယ်အဲ့တော့ဟုတ်ပြီဆိုရင်ကြည့်အောင်which or the following အောက်ပေါ်ပြပါတယ်ကဘယ်အရာက is a concrete noun a concrete noun တစ်လုံးဖြစ်တယ်လေပေါ့နော် concrete noun တစ်လုံးဖြစ်တယ်လေအဲ့မှာကြည့်မယ်သူပေးထားတာ A B C D multiple choice ၄ခုပေးထားတယ်ပေါ့နော်အဲ့မှာ happiness ဆိုရင်လည်းဒါဟလာထိတွေ့ကင်တွယ်လို့မရဘူးမြင်လို့မရဘူးเนาะ happiness ဒီကောင်းလည်းမဟုတ်ဘူး freedom ဒါလည်းမဟုတ်ဘူး number C upper ဒါဆိုရင်ဒါဘာလို့လဲမြင်လို့လည်းရတယ်ထိလို့လည်းရတယ်နမ်းလို့လည်းရတယ်ဟုတ်တော့မလားအဲ့တော့အာယုံ၅ပါးနဲ့ထိတွေ့ခံစားလို့ရတယ်ဒီကောင်နော် number D အဲ့ဆိုရင် wisdom ဉာဏ်ပညာဒါဆိုရင်လည်းပဲဒါဘာလို့လဲထိတွေ့ကင်တွယ်လို့မရဘူးပေါ့နော်ဒီကောင်တွေကမြင်လို့လည်းမရဘူးအဲ့တော့ဒီထဲမှာထိတွေ့ကင်တွယ်လို့ရတာအာယုံ၅ပါးနဲ့ပတ်သက်တာဆိုလို့ number C ပဲရှိတယ် upper ဟုတ်လားအဲ့တော့ concrete noun ဒီဘယ်သူဖြစ်မလဲဆိုရင် number C apple ဖြစ်မယ်ပေါ့နော်အဲ့ဆိုရင်အဖြေမှန်ကြည့်အောင်အဖြေမှန်ကဘာလဲဆိုရင် number C apple ပေါ့နော်ဟုတ်ပြီအဲ့ဆိုနောက်တစ်ခုကြည့်အောင် exercise 2ကြည့်မယ်အဲ့တော့ exercise 2မှာ choose the sentence with a concrete noun တစ်လုံးပါတဲ့ sentence တစ်ကြောင်းကိုရွေးချယ်ရမှာပေါ့နော်ရွေးချယ်ရမယ်ကဲအဲ့ဒါဆိုကြည့်အောင် number 2 which sentence ဘယ် sentence ကတဲ့ contains ပါဝင်လဲ a concrete noun တစ်လုံးပါဝင်တယ်လဲပေါ့နော်concrete noun တစ်လုံးပါဝင်တယ်အဲ့ဒါဆိုကြည့်အောင် number A the cat slept on the couch အဲ့တော့ဘာလဲဆိုရင်ကြောင်ကဘာလို့လဲဆိုရင်ဟလာဂရင်ပေါ်မှာအိတ်တယ်ပေါ့နော်ဂရင်ပေါ်မှာအိတ်တယ်အိတ်ခဲ့တယ်နောက်number B I hope for better days I hope for better days ငါ I hope for better days နေကောင်းရမြတ်တွေရှိလာပါစေလို့မျှော်လင့်ပါတယ်ပေါ့နော်ရှိပါစေလို့မျှော်လင့်ပါတယ်ဒီမှာလည်းမဟုတ်သေးဘူး number C she felt joy in her heart အဲ့တော့တူမကဘာလို့လဲဆိုရင်နှလုံးသားမှာပျော်ရွှင်မှုကိုခံစားရတယ်ပေါ့နော်ခံစားတယ်အဲ့တော့နောက်တစ်ခါကြည့်မယ် number D the idea was brilliant အဲ့တော့ idea စိတ်ကူကအရန်လန်းတာပဲပေါ့နော် idea စိတ်ကူကအရန်ကိုမှကောင်းတာပဲအရန်ကိုမှမိုက်တာပဲဒီလိုအဓိပ္ပာယ်မျိုးပြောတာပေါ့နော်အဲ့တော့ဒီနေရာမှာ concrete noun ကိုကြည့်ရင် concrete noun ကဘယ်ဟာဖြစ်နိုင်လဲ concrete noun တစ်လုံးပါရပေါ့နော်အာယုံ၅ပါးနဲ့ထိတွေ့ခံစားလို့ရရဆိုရင်ဒီမှာဘယ်ဟာရှိနိုင်မလဲဒီမှာဆိုရင် the cat slept on the couch ဟုတ်နော် number B ဆိုရင် I hope for better days number C ဆိုရင် she felt joy in her heart number D ဆိုရင် the idea was brilliant ဒီထဲမှာအာယုံ၅ပါးနဲ့ထိတွေ့ခံစားနိုင်တာဆိုဒီမှာ number A ပဲရှိတယ် the cat slept on the couch နော် couch အဲ့တော့ညောင်ဆောင်ပေါ်မှာကြောင်ကအိတ်ခဲ့တယ်ပေါ့နော်အဲ့ဒါဆိုရင် number A number 2ရဲ့အဖြေကဘာလဲဆိုရင် number A ဖြစ်မှာပေါ့ဟုတ်ပြီလားဒီမှာ coach အဓိကဒီကောင်နော်ဒီကောင်ဟုတ်ပြီအဲ့ဆိုတော့ number A ပေါ့နော် the cat sleeps on the couch ဟုတ်ပြီနောက်ထပ် sentence သွားမယ် exercise သွားကြအောင်နော် exercise 3 identify the concrete noun in the sentence ဝါကြထဲမှာ concrete noun ကိုခွဲခြားသတ်မှတ်ကြည့်အောင်ပေါ့နော်ဟုတ်ပြီ Number 3 identify the concrete noun in the following sentences in the following sentence အောက်ပေါ်ပြပါ sentence ထဲမှာပေါ့နော် concrete noun ကိုခွဲခြားသတ်မှတ်မယ်ကဲဟုတ်ပြီဆိုရင်ကြည့်မယ် the children played with a blue ball in the park ဟုတ်လား blue ball in the park အဲ့ထဲမှာဆိုရင်ဒီ sentence ထဲမှာဆိုရင်ဘယ်ဟာတွေ concrete noun ဖြစ်နိုင်မလဲစဉ်းစားကြည့်မယ်နော် concrete noun ဆိုရင်အာယုံ၅ပါးနဲ့ထိတွေ့ခံစားလို့ရတဲ့ဟာတွေပေါ့နော်ထိတွေ့ခံစားလို့ရတဲ့ဟာ the children played ကစားခဲ့တယ်ကလေးတွေကကစားခဲ့ကြတယ် with blue ball အပြာရောင်ဘောလုံးတစ်လုံးနဲ့ကစားခဲ့ကြတယ် in the park ပန်းခြံထဲမှာအပြာရောင်ဘောလုံးတစ်လုံးနဲ့ကစားခဲ့ကြတယ်အဲ့ဒီထဲမှာသူဘာတွေပေးထားလဲဆိုရင် multiple choice ၄လုံးပေးထားတယ် A B C D ပေးထားတယ်အဲ့တော့ A played ကစားတယ် B blue အပြာရောင်အဲ့တော့အပြာရောင်ဖြစ်တော့ပေါ့နော် number C ball ဘောလုံး number D children ကလေးတွေအဲ့တော့ဒီနေရာမှာဆိုရင်အရာဝတ္ထုပစ္စည်းဆိုရင်ဘာလဲဆိုရင်ဒီမှာထိတွေ့ကင်တွယ်လို့ရတဲ့အရာဝတ္ထုပစ္စည်းဆိုရင်ဘယ်ဟာပဲရှိမလဲဆိုရင် ball ball ဟုတ်တော့မလားဒါဒီ concrete noun ဖြစ်ဖို့များတယ်ဟုတ်တော့မလားအဲ့တော့အဖြေမှန်ကြည့်ရင်
number C ပေါ့နော် number C BLN ပေါ့ထိတွေ့ကင်တွယ်လို့ရတယ်မြင်လို့ရတယ်ပေါ့နော်မြင်လို့ရတယ်အဲ့တော့သူဒီ concrete noun ဖြစ်တယ်အဲ့တော့ number 4တွားကြည့်မယ် number 4က select the concrete noun concrete noun တွေကိုမှတ်သားမှာပေါ့နော် concrete noun တွေကိုမှတ်သားမယ်အဲ့တော့မှတ်မယ်ဘယ်လိုလဲချင်း number 4ကြည့်အောင် which of the following words အောက်ဖော်ပြပါစကားလုံးတွေတဲ့ကတဲ့ဘယ်စကားလုံးက is ဖြစ်တယ်လဲ a concrete noun တစ်လုံးဖြစ်တယ်လဲပေါ့နော်အဲ့တော့အောက်ဖော်ပြပါစကားလုံးတွေတဲ့ကတဲ့ဘယ်စကားလုံးက concrete noun တစ်လုံးဖြစ်တယ်လဲပေါ့နော်အဲ့တော့ number A free friendships မိတ်ဆွေတငယ်ချင်းပေါ့နော်ခင်မင်ရင်းနှီးမှု friendships နောက်က number B mountain ဟုတ်ပြီနော် mountain တောင်နောက်က number C knowledge အသိပညာ number D anger ဒေါသပေါ့နော်အဲ့ထဲမှာထိတွေ့ကင်တွယ်လို့ရတာမြင်လို့ရတာဆိုရင်ဘယ်ဟာပဲရှိမလဲဟုတ်ပြီ concrete noun ဖြစ်နိုင်ရရှိတာ number B ထိတွေ့ကင်တွယ်လို့ရတယ်ဟုတ်တယ်မလားအာယုံ၅ပါးနဲ့ထိတွေ့ကင်တွယ်လို့ရတယ်မြင်လို့ရတယ်ဟုတ်တယ်မလားအဲ့တော့ဒီမှာ mountain နော်ဒီ number D number B ဖြစ်မယ်ပေါ့နော် number 4ရဲ့အဖြေက number B ပေါ့ဟုတ်တယ်မလား number B mountain ဟုတ်ပြီလားကဲဟုတ်ပြီဆိုရင် number 5ကိုတော့ကြည့်အောင်နော် number 5 number 5ကိုကြည့်မယ် number 5 exercise ကိုနော် identify all concrete nouns ဆို concrete noun အားလုံးကိုဘာလို့လဲ identify လုပ်ရမှာပေါ့နော်အဲ့တော့ခွဲခြားသတ်မှတ်ရမယ်ရွေးချယ်သတ်မှတ်ရမယ်ပေါ့နော် number 5 choose all the concrete nouns from the following sentence အဲ့တော့အောက်ပေါ်ပြပါပေါ့နော်ပေါ်ပြပါ sentence ထဲမှာတဲ့အောက်က sentence တွေထဲကတဲ့ sentence ကပေါ့နော်concrete noun တွေအားလုံးကိုရွေးချယ်ပါတယ်ဟုတ်လား concrete noun တွေအားလုံးရွေးချယ်ရမယ်ဘယ်ဟာတွေဖြစ်နိုင်မလဲကြည့်ကြည့်အောင် the dog chased the square နော် square အဲ့တော့ the dog chased the square of the tall tree ဟုတ်ပြီနော်အမှ the tall tree တစ်ပင်ရှေးကြီးပေါ်ပြည့်တက်သွားတဲ့ရှင်းနောက်ကိုဘာလုပ်လဲခွေးရပြေးလိုက်တယ်ပေါ့နော်ပြေးလိုက်တယ် chase ဆိုတာလိုက်တာပြောတာအဲ့တော့ခွေးကတဲ့တစ်ပင်အမြင့်ပေါ်ပြည့်တက်သွားတဲ့ရှင်းတကောင်စီရှင်းကိုပြေးလိုက်တယ်ပေါ့နော်ပြေးလိုက်တယ်အဲ့ဒီမှာဆိုရင် dot ပေးထားတယ် square ပေးထားတယ်ဟုတ်လားနောက်က tall tree ပေးထားတယ်ဟုတ်လား tall tree ပေးထားတယ်အဲ့မှာဆိုရင်ဘယ်ဟာတွေဖြစ်နိုင်မလဲကြည့်ကြည့်အောင်နော်နံပါတ်အဖြေကတော့ဘာလဲဆိုရင်ဒီမှာ dot ရှိမယ်ပြီးရင်ဘာလုပ်လဲထိတွေ့ကင်တွယ်လို့ရတာမဟုတ်လားခွေးဆိုတဲ့အမျိုးအမြင်လို့လည်းရထိတွေ့ကင်တွယ်လို့လည်းရစမ်းသပ်လို့လည်းရတယ်ဟုတ်တယ်မလားခွေးရှိတယ်နောက်က square ပြီးရင်ရှင်းရှိတယ်ပြီးရင်ဘာလို့လဲ tall ဒါ adjective ပုတ်ကြီးဟုတ်တယ်မလားအဲ့တော့မှ tree ရှိတယ်ပေါ့နော် tree ရှိတယ်အဲ့တော့ A B D ပေါ့နော် A B D ဟုတ်ပြီလားကဲဟုတ်ပြီဆိုရင် number 6ကိုတွားကြည့်အောင် number 6 exercise fill in the blank ဟုတ်လားကွက်လက်ထဲဖြည့်ပါတော့ကွက်လက်တွေကိုဖြည့်ပါအဲ့လိုသွားမယ် fill in the blank ကွက်လက်တွေကိုဖြည့်မယ်ကြည့်အောင် number 6က fill in the blank with the concrete noun တစ်လုံးနဲ့တဲ့ကွက်လက်ကိုဘာလို့လဲဖြည့်ပါပေါ့နော် she put the on the table စပွဲကုံပေါ်မှာဘာထားမလဲဆိုရင် she put အမှာ beauty လှပမှုပေါ့နော်လှပမှုအမှာ book ပေးထားတယ် hope မျှော်လင့်ချက် kindness ကျင်နာတနာမှုပေါ့နော်အဲ့ဒါဆိုရင်ဒီမှာ concrete noun ကဘယ်ဟာဖြစ်နိုင်လဲ number B ဖြစ်နိုင်တယ်ပေါ့နော် number B ဖြစ်နိုင်တယ် concrete noun ဒီတော့အာယုံ၅ပါးနဲ့ထိတွေ့ခံစားလို့ရတာပေါ့နော်အဲ့တော့ဒီဟာလေးကိုလေ့ကျင့်ခန်းလုပ်ချင်တယ်ဆိုရင်ပေးထားတဲ့ concrete noun အကြောင်းကိုတခြားလေးပြန်ကြည့်ပေါ့နော်တခြားလေးပြန်ကြည့်ပြီးတော့မှမှတ်သားပေါ့ပြီးကြမှာဒီ exercise တွေကိုလုပ်ကြည့်ပေါ့နော်အဲ့တော့ number B ဖြစ်ဖို့များတယ်သူဒီကင်တွယ်လို့လည်းရတယ်မျက်စိနဲ့လည်းကြည့်လို့ရတယ်ပြီးတော့မှလက်တွေပါတယ်နဲ့လည်းထိတွေ့လို့ရတယ်ဟုတ်တယ်မလားအဲ့တော့ book ပဲရှိတယ်ပေါ့အဲ့တော့ she put the book on the table ဒီမှာဟာဘာလို့လဲဆိုရင်စာအုပ်ကိုစပွဲကုံပေါ်မှာထားတယ်ပေါ့နော်အဲ့လိုသွားမယ်အဲ့တော့ number 6ရဲ့အဖြေက number B ဖြစ်မယ်နော်ကဲဟုတ်ပြီအမှ number B နော် SP ကကဲ number 7သွားကြည့်မယ် number 7match the concrete nouns to its definition အဲ့တော့ဘာလို့လဲဆိုရင် concrete noun တွေကိုသူ့ရဲ့အဓိပ္ပာယ်တွေနဲ့ရှင်းတွဲပြရမှာပေါ့နော်ရှင်းတွဲပြရမယ်ကဲအဲ့ဆိုရင်ကြည့်အောင် number 7ဟုတ်လားnumber 7က match the concrete noun with its definition သူ့ရဲ့အဓိပ္ပာယ်တွေနဲ့ဖွင့်ဆိုချက်တွေနဲ့ concrete noun ကိုတွဲပြရမှာပေါ့နော်ဒီမှာသူကဘာပေးထားလဲဆိုရင်ဒါ A B C D မှာ car river chair building ဒါ၄ခုပေးထားတယ်ပေါ့နော်အဲ့ဒါနဲ့ထပ်တွဲရမယ်တွဲရမယ်ဆိုရင်ဒီမှာသူ့ရဲ့ definition တွေက number 1 a structure where people live or walk ဟုတ်လားအဲ့တော့ a structure တိဆောက်တဲ့အရာပေါ့နော်အဆောက်အဦပေါ့ပြောမယ်ဆိုရင် a structure where people live or walk ဟုတ်လား
work အဲ့တော့လူတွေနေထိုင်တဲ့နေရာအလုပ်လုပ်တဲ့နေရာအဆောက်တစ်ခုပေါ့နော်အဆောက်တစ်ခုအလုပ်လုပ်တဲ့နေရာပေါ့နော်လုပ်တဲ့နေရာဖြစ်တဲ့အဆောက်အဦဒီလိုအဓိပ္ပာယ်မျိုးပေါ့နော် number 2ကဘာလဲဆိုရင် a vehicle ယာဉ်တစ်ခုဖြစ်တယ်တဲ့ with the wheels used for the transportation အဲ့တော့အပြောင်းရွှေ့တစ်ခုအတွက်တဲ့အပြောင်းရွှေ့အတွက်အသုံးပြုတဲ့ဟုတ်လားအသုံးပြုတဲ့ဘီးတွေပါတဲ့ယာဉ်တစ်မျိုးဖြစ်တယ်ပေါ့နော်ယာဉ်တစ်မျိုးဖြစ်တယ်နောက်တစ်ခါ number 3 a body sort of flowing water a body sort of flowing water အဲ့တော့ရေတွေစီးဆင်းနေတဲ့ဒုတဲ့တစ်ခုပေါ့နော်ဒုတဲ့တစ်ခုအဲ့တော့ number 4က a piece of furniture for sitting ထိုင်စရာအတွက်တဲ့ဟုတ်လားထိုင်စရာအတွက်ပရိဘောကအစိပ်ပိုင်းတစ်ခုပေါ့နော်အဲ့ဆိုရင်ဒီမှာ number ABCD နဲ့1 2 3 4တွဲရမှာပေါ့နော်တွဲရမယ်အဲ့တော့ number A ဆိုရင်ကားဆိုရင်ဖျားဖြစ်မလဲကားဆိုရင်ဒီက transportation အတွက်သုံးတာဆိုရင် number 2ဖြစ်မှာပေါ့နော်A နဲ့ 2 နဲ့တွဲမယ် vehicle with wheels used for transportation လားအပြောင်းရွှေ့အတွက်တဲ့အသုံးပြုတဲ့ဘိန်းတွေပါတဲ့ယာဉ်တစ်မျိုးဆိုတော့ကားပေါ့နော် A နဲ့ number 2နောက်က number B river ဆိုတော့ရေပါတဲ့ဟာပေါ့နော်အဲ့ဒါဆိုရင်ဘာနဲ့တွဲမလဲ number 3နဲ့တွဲမှာပေါ့ဟုတ်တယ်မလား a body sort of flowing water အဲ့တော့ရေတွေစီးဆင်းတဲ့ဒုတိယတရားဆိုတော့အောက်မှာပါလို့ river ပေါ့နော်နောက် number C က chair ထိုင်ကုန်ဆိုရင်ဘာနဲ့တွဲမလဲ number 4နဲ့တွဲမယ်ဟုတ်တယ်မလား a piece of furniture for sitting ထိုင်စရာအတွက်တဲ့ထိုင်မှုရန်အတွက်ဘာလို့လဲဆိုရင်ပရိဘောကအစိပ်ပိုင်းတစ်ခုဖြစ်တယ်ဆိုတော့ number C နဲ့ number 4ဟုတ်တယ်မလားအဲ့ဆို number D နဲ့ number 1ပေါ့နော် build ဒီအဆောက်အဦဆိုတော့ a structure where people live or work လူတွေအလုပ်လုပ်တဲ့နေရာနေတဲ့နေရာအဆောက်အဦတစ်ခုပေါ့နော်အဲ့ဆိုရင် build ဒီပဲဟုတ်တယ်မလားအဲ့တော့သူ့ရဲ့အချိန်မှန်ကြည့်ရအောင်အဲ့ဆိုရင်အဲ့တော့ number A နဲ့ 2 cars a vehicle with the wheels used for the transportation အဲ့လိုသွားမယ်နော်နောက်က number B နဲ့ 3သွားမယ် river a body sort of flowing water နောက်က number C နဲ့ပါနေဆိုရင်4နဲ့တွဲမယ် chair a piece of furniture for sitting အဲ့လိုသွားမယ် number D ဆိုရင်1နဲ့တွဲမယ် building a structure where people live or work အဲ့လိုသွားမယ်နော်ကဲဟုတ်ပြီအဲ့ဆိုနောက်ထပ် exercise တွားလုပ်ကြည့်အောင်ပေါ့နော် exercise 8နော် exercise 8ကိုတွားကြည့်မယ် sentence computation sentence completion ပေါ့နော် completion sentence ပြည့်မြောက်အောင်လုပ်တာပေါ့လက်ကြည့်မယ် complete the sentence with a concrete noun တစ်လုံးနဲ့တဲ့ sentence ကိုဘာလို့လဲပြီးအောင်လုပ်မယ် sentence completion နော်အဲ့ sentence ပြည့်မြောက်အောင်လုပ်ခြင်းပေါ့အဲ့တော့ပေးထားတဲ့ Dale blank climbed the steps to the second floor stair ပေါ့နော် sorry star မဖြစ်နေ stairs to the second floor အဲ့တော့ဘာလုပ်မလဲဆိုရင်ဒုတိယတက်ကိုတဲ့လေကားကိုဘာလို့လဲတွဲတက်သွားတယ်ဟုတ်လားအဲ့ဆိုရင်ဘာဖြစ်မလဲ number 1 idea ပေးထားတယ်စိတ်ကူးစိတ်တန် number B က spider ပင့်ကူပေါ့နော် number C က happiness ပျော်ရွှင်မှု number D က knowledge အသိပညာအဲ့ဒါဆိုရင်ဒီမှာဘာလဲဆိုရင် concrete noun ကဘယ်ဟာပဲဖြစ်နိုင်လဲဆိုရင် number B ပဲဖြစ်နေပေါ့နော်အဲ့တော့ပင့်ကူကတွဲတက်သွားတယ်လေကားနေတွဲတက်သွားတယ်ဘယ်လဲဆိုရင် to the second floor ဒုတိယတက်ကိုတွဲတက်သွားတယ်ဟုတ်ပြီနော်အဲ့ဆိုရင် number B ဖြစ်မယ် the spider climbed the stairs to the second floor အဲ့လိုသွားမယ်နော်အဲ့ဆိုရင် number 8ကဘာလဲဆိုရင် number B ပေါ့နော်အဖြေမှန်ကဟုတ်လားဟုတ်တယ်နော်ကဲဟုတ်ပြီအဲ့ဆိုရင်အခုဟာကဘာလဲဆိုရင်ဒါ concrete noun နဲ့ပတ်သက်ပြီးတော့မှလုပ်ခဲ့တဲ့လေ့ကျင့်ခန်းတွေပေါ့နော်လေ့ကျင့်ခန်းတွေအဲ့တော့ concrete noun ကိုလေ့ကျင့်ခန်းလုပ်ချင်တယ်ဆိုရင်လေ့ကျင့်ခန်းလုပ်မယ်ဒါလေးတွေကိုလေ့ကျင့်ခန်းလုပ်မယ်ဆိုရင်သူ့ရဲ့အဲ့ concrete noun အကြောင်းသင်ထားတဲ့ lesson ပေါ့နော်အဲ့ video file လေးကိုပြန်ပြီးတော့မှကြည့်ပေါ့နော်အဲ့ဒီ video file လေးကိုပြန်ပြီးတော့ကြည့်ပြီးတော့မှဘာလဲဆိုရင်ဒီအဲ့ဒါလေးကိုနားလဲပြီဆိုမှဒီ concrete noun exercise တွေကိုလုပ်ကြည့်မယ်ပေါ့နော်လုပ်ကြည့်မယ်ကဲဟုတ်ပြီအားလုံးနားလဲတပေါ်ပေါက်မယ်လို့ထင်ပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆောင်ကြတော့ပါနော်